မြန်မာနိုင်ငံအတွင်းဒီမိုကရေစီပြည်ပြပြောင်းလဲမှုတွေရဲ့အရှိန်ကိုဆက်ပြီးတော့ထိန်းထားနိုင်မှုနဲ့ဒီပြည်ပြပြောင်းလဲမှုတွေကိုအဟန့်တားဖြစ်အောင်လုပ်နေတဲ့တတိပုဂ္ဂလနဲ့စီးပွားရေးလုပ်ငန်းတချို့ကိုဆက်ပြီးတော့ဖိအားပေးတဲ့အနေနဲ့မြန်မာပေါ်ကိုအမေရိကန်ကဒီအစိုးရကနေပြီးတော့ပြစ်မှတ်ထားအရေးယူပိတ်ဆို့မှုတချို့ကိုဆက်လက်ထားရှိမှာဖြစ်တဲ့အကြောင်းအပြီးတော့ပြောခွင့်ရပုဂ္ဂိုလ် George Ernest ကအင်္ဂါနေ့ကသတင်းစာရှင်းလင်းပွဲမှာပြောပါတယ် The government's made important progress. We want them to build on that momentum. And that's why the recalibrated sanctions announcement will move forward.But there still are entities that မြန်မာအစိုးရအနေနဲ့အရေးပါတဲ့တုတ်တက်ပြောင်းလဲမှုတွေလှုပ်ဆောင်ခဲ့တာရှိပါတယ်ဒီအချိန်ကိုကျွန်တော်တို့ဆက်ပြီးတော့ထိန်းသွားကြပါတယ်ဒါကြောင့်လည်းလိုအပ်တဲ့အပေါ်မှာမူတည်ပြီးတော့ပြန်လည်ပြင်ဆင်ပြဋ္ဌာန်းထားတဲ့တန်ခတ်ပိတ်ဆို့မှုမျိုးကိုကျွန်တော်တို့ဆက်လက်ချမှတ်သွားမယ်လို့ကြေညာတာပါပြည်ပြပြောင်းလဲရေးကိုအဟတားဖြစ်စေတဲ့အဖွဲ့အစည်းတွေလူပုဂ္ဂိုလ်တွေရှိနေပါသေးတယ်သူတို့အပေါ်ကိုဖိအားတွေဆက်ပေးပြီးတော့မြန်မာနိုင်ငံရဲ့တုတ်တက်ပြောင်းလဲမှုတွေရှေ့ဆက်ဆောင်ရွက်နိုင်မှုကျွန်တော်တို့မျှော်လင့်ပါတယ်လို့ပြောခွင့်ရပုဂ္ဂိုလ် Ernest ကပြောသွားတာပါအမေရိကန်ပြည်ထောင်စုရဲ့မြန်မာနိုင်ငံအပေါ်အရေးယူတက်ခတ်မှုတစ်ခုဖြစ်တဲ့ The National Emergencies Act အမျိုးသားအရေးပေါ်အဥပဒေကိုပြင်ဆင်ဖြည့်ဆွတ်မှုတွေနဲ့အတူသမ္မတဘရက်အိုဘားမားကအင်္ဂါနေ့မှာပဲနောက်ထပ်တစ်နှစ်တက်တန်းတိုးလိုက်တာပါမြန်မာနိုင်ငံအတွင်းသိသားထင်ရှားတဲ့အပြောင်းလဲတွေမြင်တွေ့လာရပေမဲ့လို့အုပ်ချုပ်ရေးပိုင်းကိုအရက်ဖက်ကလုံးဝချုပ်ကိုင်နိုင်ဖို့အခြေအနေမရှိသေးတာနဲ့တခြားသောလူ့ခွင့်ရေးအခြေအနေတွေကြောင့်ဒီဥပဒေကိုဆက်ပြီးတော့တက်တန်းတိုးထားရတာဖြစ်တယ်လို့သမ္မတအိုဘားမားလက်မှတ်နဲ့အေဘူရော်ရဲ့ဒီမေလ18ရက်နေ့ကြေညာချက်ထဲမှာဖော်ပြထားပါတယ်ဒီလိုအရေးယူမှုဆက်ရှိနေပေမဲ့မြန်မာနိုင်ငံရဲ့ဒီမိုကရေစီအသွေးကူးပြောင်းရေးနောက်ပြန်လှည့်မသွားစေဖို့မြန်မာအစိုးရနဲ့ရောမြန်မာပြည်သူတွေနဲ့ပါအမေရိကန်ပြည်ထောင်စုကလက်တွဲဆောင်ရွက်သွားမယ်လို့လည်းသမ္မတဥပမာကပြောဆိုထားပါရဲ့ရှင်